ဒီနေ့လူတွေတော်တော်များကရှုပ်ဝေနေကြတယ်ဘဲအရာကိုယုံကြည်ရမှမသိဘူးဟိုဆရာကဒီလိုဟောတယ်ဟိုဆရာကဒီလိုမျိုးပြောနေတယ်ဘသူကနားထောင်ရမှာလဲဘသူကမှန်တယ်လဲဒါကဝိညာဉ်ရေးရာတိုက်ပွဲပဲဖြစ်ပါတယ်ဘသူကယုံကြည်မှာလဲသိကြတာတော့ဖရားကိုယုံကြည်ပါဖရားရဲ့စကားကိုနားထောင်ပါလူတိုင်းမှာသူ့ရဲ့ချင်းမြင်ချက်သူမှန်တယ်သူ့ရဲ့အထင်လေးတွေရောက်တိုင်းရှိပါတယ်တို့တော့မိတ်ဆွေကျမတဲ့ကိုအခိုင်အမာပြောချင်တော့အရာကဖယားသခင်ကိုယုံကြည်ပါကိုးစားပါသင်ပတော်မှာမမားနိုင်ပါဘူးပထမဆုံးချိန်ဗျာဒိတ်ကျန်ဒေလာကျန်လည်လာတော့အခါမှာသင်ရဲ့နားလွယ်မှုတွေလွင်လွယ်သွားတတ်တယ်တို့တော့သင်ဖယားနဲ့ရိုးသားစွာဝန်ခံပါဖယားသခင်သင်ကိုဦးဆောင်ဖို့ရန်အတွက်သင်အခွင့်ပေးပါဖယားသင်ကိုတကယ်ဦးဆောင်မှာပဲဖြစ်ပါတယ်သင်အမှန်တရားတွေကိုကောင်းမွန်စွာနားလည်ဖို့ရန်အတွက်သမတရားရဲ့လမ်းကြောင်းတွေကိုစစ်မှန်သောအရာတွေသင်နားလည်ဖို့ရန်အတွက်ဘုရားသခင်သင်ကိုဦးဆောင်มาပဲဖြစ်ပါတယ်။ကျွန်တော်မမြင်ရတဲ့ယံသူရှိပါတယ်။ဤယံသူကနေပြီးတော့မှကမ္ဘာမြေလောကကြီးမှာအသက်ရှင်သောသူတွေအကုန်လုံးနှုတ်ကပတ်တရားတော်ကနေပြီးတော့မှသွေဖယ်သွားဖို့ရန်အတွက်သူ့မှာအလိုရှိပါတယ်။နှစ်ကောခရင်၁၁အငယ်၁၄မှာဤအမှုသည်အော်ပဲဖြစ်သည်မဟုတ်စာတန်ပင်လင်းလင်းသောကောင်းကင်တမန်ဖြစ်ရောင်ဆောင်တတ်၏ဖျားသခင်ရဲ့နှုတ်ပတ်တရားတော်ကိုအကျွင်းမဲ့ယုံကြည်ဖို့ရန်အတွက်လိုအပ်ပါတယ်အပြစ်ခွင့်လွှတ်ခြင်းရချင်သလားဤကဘာမှာရှိသောလူသားစီကိုသွားပြီးတော့မှသင်အပြစ်ဝင်ချတောင်းခံဖို့ရန်အတွက်မလိုဘူးဖျားစီကိုတန်သွားပါသေသောသူတွေစီကိုသင်ဆုတောင်းခြင်းသလားလုံးဝလုံးစရာမလိုပါဘူးသင်ဖယားသခင်စီကိုတဲ့တူသွားပါသင်ရဲ့ဝန်ထုံဝန်ပိုးတဲ့အကလုံးသင်ရဲ့နှလုံးသားမှာရှိသောစိတ်ညစ်စရာတဲ့အကလုံးဖယားသခင်စီကိုတန်းသွားပါတန်းပြောပါဖယားသခင်ရဲ့ပညာတော်ကိုပြောင်းလဲခြင်းကလုံးဝမသင့်တော်ပါဘူးဤနေရာမှာသင်ဘလို့မှဆက်ရှုပ်ခံစရာအကြောင်းမရှိပါဘူးဤကမ္ဘာလောကကြီးမှာပြဿနာကဝိညာဉ်ရေးရစိတ်နှလုံးသားရဲ့ပြဿနာပဲဖြစ်ပါတယ်ဗိုင်းရပること့စ်သေးသေးလေးတစ်ခုကကမ္ဘာမြေကြီးကိုချုပ်ရှက်ခတ်အောင်လုပ်ပစ်လိုက်တယ်ကောင်းကင်နိုင်ငံကနေပြီးတော့မှကြာလာတော့ဤကောင်းကင်တမန်တပါးကနေပြီးတော့မှဤကမ္ဘာမြေကြီးမှာအိုချင်းနာချင်းသေချင်းလူတွေစိတ်ပြည့်ပွင့်ရန်အတွက်သူအကြံစီရှိခဲ့ပါတယ်ကျမတို့ရောက်တိုင်းထာဝရအသက်ကိုမဆန်မြန်းပွင့်ရန်အတွက်သူအမျိုးမျိုးကာကွယ်ခဲ့ပါဒါသူရဲ့ရည်ရွယ်ချက်ပဲဖြစ်ပါတယ်လူတွေတော်တော်များများကဖယားကိုမယုံကြည်ကြဘူး။မမယုံဘာမှမကိုးကွယ်တော့သူတွေအများကြီးရှိပါတယ်။ဖယားသခင်ကသူရှိတယ်ဆိုတာကိုအယံကိုယုံကြည်စေချင်ပါတယ်။စာတန်ကကျမတို့အော်ပျော့ပျော့သာနေလိုက်ပါ။ဖယားမရှိပါဘူး။ပေါ့ပေါ့တန်ပဲအသက်ရှင်သောအသက်တာမျိုးကျမတို့အသက်ရှင်ဖို့ရန်အတွက်သူအလိုရှိပါတယ်။သို့တော်မိတ်ဆွေဖယားသခင်ကိုချီးမြှောက်ခြင်းသောဖယားသခင်ရဲ့သားသမီးတစ်ဖက်ရှိမယ်။တဲ့တဲ့ဖက်ကစာဒန်ရဲ့သွန်သင်မှုအောက်မှာမာယွင်းသောအသင်းတော်ရဲ့သွန်သင်မှုအောက်မှာသင်းတော်သင်ပြီးပြီးရောဆိုပြီးတော့မှအသက်ရှင်ချင်တဲ့နောက်ထပ်လူတစ်ဖွဲ့လည်းရှိပါတယ်။သခင်ခရစ်တော်ဖခင်သင်နဲ့ကျွန်ုပ်တို့အတွက်လာရောက်ပြီးတော့မှအစီခံခဲ့ပါတယ်။သင်ကဖခင်အတွက်အလုံးမပင်တန်ဖိုးရှိတော်သူတယောက်ဖြစ်ပါတယ်။သင်သခင်ခရစ်တော်ဖခင်ကိုယုံကြည်ကိုးစားတယ်ဆိုရင်သင်ရဲ့အပြစ်ကခွင့်လွှတ်ခြင်းရမှာဖြစ်ပါတယ်။အဲ့ဒီချိန်မှာပဲဘုရားသခင်ကသင်ကိုအသစ်သောနှလုံးသားကိုပေးမှာဖြစ်ပါတယ်။ကာရာနီတောင်ကုန်းပေါ်ကလက်ဝါကတ်တိုင်မှာဒါကောင်းခင်ကရှိသောဘုရားကသင်နဲ့ကျွန်တော်ကိုဘလောက်ချစ်တယ်လဲဆိုတာကိုသက်သေပြချင်ပဲဖြစ်ပါတယ်။ဘုရားသခင်ကသင်နဲ့ကျွန်တော်ကိုကယ်တင်ပို့ရန်အတွက်သင်နဲ့ကျွန်တော်ရဲ့ဘဝသက်တာကိုရအောင်တော်ထီးပို့ရန်အတွက်အရာအလုံးကိုသူလှုပ်ဆောင်ခဲ့ပါတယ်။အပြစ်တရားကအချင်းကိုဖြစ်စေပါတယ်။သင်သင်ရမယ့်သင်ချင်းတရားကိုကျွန်တော်ယူလိုက်မယ်။အဲ့ဒီခါတော့အရေးကိုပေါက်ပြလိုက်မယ်။သင်တွဲအိုချင်းနာချင်းပေးချင်းကိုကျွန်ုပ်ခံယူမယ်။ငါသားငါသမီးထာဝရအသက်ရှင်ဖို့ရန်တွဲဖြစ်ပါတယ်။ငါသားငါသမီးကဤသေးချင်းနဲ့ကင်းသောပျော်ရွှင်သောတက်တာကိုရဖို့ရန်တွဲပဲဖြစ်ပါတယ်။သင်ရဲ့ဘဝသက်တာမှာသင်ဘလောက်ပဲဆိုးသွမ်းနေပါစေ။ဖယားသခင်ကတင့်အနာမှာရှိပါတယ်။လက်ဝါကတိုင်ကိုညင်အောင်ကြည့်ပါ။ဖယားသခင်ကသင်ကိုဘလောက်ချစ်တယ်လဲဆိုတာဒါသူရဲ့မြစ်တာရဲ့အမှတ်သားပဲဖြစ်ပါတယ်။ဖယားရဲ့သားတော်ကစိတ်ကွဲနေသောကျွန်ုပ်အပြည့်နဲ့ပြည့်ဝသောကျွန်ုပ်အတွက်ဘလို့ဖြစ်လို့လာပြီးတော့မှအသေးခံဖို့ရဲ့အတွက်ရွေးချယ်ခဲ့ရတာလေ။သူတကယ်ပဲလှုပ်ခဲ့သလား။ဟုတ်တယ်။သူတကယ်ပဲလှုပ်ခဲ့ပါတယ်။သခင်ခရစ်တော်ဘုရားသင်အတွက်အသေးခံခဲ့တယ်။သခင်ခရစ်တော်ဘုရားကျွန်ုပ်အတွက်အသေးခံခဲ့ပါတယ်။ဒီနေ့ဒီချိန်မှာဖယားသခင်ကသင်ရဲ့နှလုံးသားကိုဖွင့်ပြီးတော့မှသောတငယ်ကိုကြည့်ရှုဖို့ရန်အတွက်သင်နဲ့ကျွန်ုပ်ကိုဖိတ်ခေါ်နေပါတယ်။
ဖယားသခင်ကသူ့ရဲ့ကရုဏာကိုယုံကြည်ပူဇော်ဖို့ရန်အတွက်သင်နဲ့ကျွန်ုပ်ကိုဖိတ်ခေါ်နေပါတယ်လူတွေတချို့အတွက်ဒါကထူဆန်းသောအရာဖြစ်မယ်အသက်တာမှာတအားကိုချစ်တတော်ဖခင်နဲ့တခါမှယဉ်နီးဆက်ဆံမှုမရှိခဲ့တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဖခင်သခင်ကသင်ရဲ့နှလုံးသားကိုလိုချင်ပါတယ်သင်ရဲ့နှလုံးသားထဲမှာဝင်ရောက်ပွင့်ရန်အတွက်သင်ရဲ့ဘဝထဲမှာမျော်လင့်ခြင်းကိုသင်ဆောင်လာပွင့်ရန်အတွက်ဖခင်သခင်အလိုရှိပါတယ်အခုနဲ့လာမဲ့ဝဥတီချက်တွေကိုဖခင်သခင်ကကောင်းသောနေရာကိုပို့ဆောင်ပေးမှာဖြစ်ပါတယ်သင်ဘဝထဲကိုဘုရားသခင်ကကောင်းကြီးမင်္ဂလာတဲ့ဘဝရဲ့ကောင်းမှုတို့ရည်ရွယ်ချက်ပန်းထုံးနိုင်တဲ့သင်ဘဝထဲကိုတည်ဆောင်လာပေးချင်ပါတယ်။မကြခင်သခင်ခရစ်တော်ဘုရားဒုတိယကျင်ပြန်ပြီးတော့မှကြွားရောက်လာတော့မယ်။အဲ့ဒီမတိုင်ခင်မှာသင်ခရစ်တော်ရဲ့နှုတ်ကပတ်တရားတော်မှာရဲရဲကြီးမတတ်ထားပါ။